ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နောက်ကဘတ်တော်အားဖြင့်သူတို့ကဆင့်ကျင်ခွန်အားယူဖို့ရန်အတွက်ရှမသဲခရစ်ဝင်ခန်းကြီး6အပိုင်ငယ်19မှ21တန်ကြီးပိုးရွှဖြစ်စီ၍သခိုးထွင်းဖောက်ခိုးယူရာမြေကြီးပေါ်မှာပန်းနာကိုမစီဘူးကြနဲ့တန်ကြီးပိုးရွှမဖြစ်စီ၍သခိုးမထွင်းဖောက်မခိုးမယူရာကောင်းငင်ပုံ၌ပန်းနာကိုစီဘူးကြလောအကြောင်းမူကားအကျင့်ရက်၌သင်တို့၏ဗန္နာရှိထိုရက်သို့သင်တို့၏စိတ်နှလုံးရောက်တတ်၏တေသမကျမ်းစာမှာသခင်ရှုကပါဖော်ပြလဲဆိုရင်တခိုးထွင်းပေါက်ခိုးယူပြီးတော့တန်ကြီးပိုးရဖြက်စီးပြီးတော့ပျက်စီးပျောက်ကွယ်သွားတတ်တဲ့ဒီလောကရဲ့စီးစိမ်ဗန္နာတွေကိုမစီးဘူးပါနဲ့ဘတော်မှမပြောင်းပြက်နိုင်နဲ့ဖခင်သခင်ပြင်ဆင်ထားတဲ့ကောင်းငင်ဗန္နာကိုစီးဘူးပြီးတော့လောကမှာအသက်ရှင်ဖို့အတွက်သခင်ရှုကညွှန်ကြားပါတယ်အကျင့်ရက်မှာတဲ့တင့်ရဲ့ဗန္နာရှင်တဲ့တင့်စိတ်နှလုံးကအဲ့ဒီနေရာကိုရောက်နေတယ်။ဒီနေ့လောကစီးစိမ်တွေကိုပဲတင်ရဆွဲလန်းပြီးတော့အသက်ရှင်မယ်ဆိုရင်တင်ရလောကကိုပဲတင့်စိတ်နှလုံးရောက်နေမှာဖြစ်တယ်။ကောင်းကင်မှာကျွန်တော်တို့ဘုရားပြင်ဆင်ထားတဲ့ဗန္နာရှိတယ်။ကောင်းကင်စီးစိမ်ကောင်းကင်ချမ်းသာကိုကျွန်တော်တို့ကမျှော်လင့်တောင်းတပြီးတော့အသက်ရှင်မယ်ဆိုရင်တော့ကျွန်တော်စိတ်နှလုံးကအထက်ရာတွေကိုဆွဲလန်းပြီးအသက်ရှင်တက်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့လောကမှာဘုရားသခင်ပေးထားတဲ့ငွေကြေးစီးစိမ်ဥစ္စာတွေကိုမရှိတဲ့အစွမ်းစားတွေကိုဘုရားသခင်နိုင်ငံတော်အတွက်အသုံးပြုပြီးတော့ကောင်းခင်မှာဘုရားသခင်ပေးမဲ့ဆုလက်တရဖူတွေကိုမျောလင့်တောင်းတပြီးတော့ကျွန်တော်အသက်ရှင်ဖို့ဖြစ်ပါတယ်။တချို့ကကျွန်တော်ဒီလိုခံယူပါတယ်။ဘုရားသားသမီးဆိုတာကမစင်ရရဘူးချမ်းသာကြွယ်ဝရမယ်။ဘုရားသားသမီးဆိုတာအမိမဖြစ်အောင်ကောင်းဖြစ်ရမယ်။အမြဲတမ်းသူများထက်မှာပဲရှိရမယ်။တချို့ကဒီလိုပြောပါတယ်။စင်ရလို့ရှိရင်ဘုရားဘုန်းတော်မထင်ရှားတော့ဘူး။ချမ်းသာကြွယ်ဝမှစီးစိမ်ဥစ္စာတွေရှိမှဖရာဘုန်းတော်ထင်ရှားမယ်လို့ပြောပါတယ်။ဖရာသားသမီးဆိုတာကအကောင်စားကားကိုစီးပြီးတော့ကောင်းကောင်းစားကောင်းကောင်းဝတ်အကောင်းဆုံးစီးစိမ်ချမ်းသာတွေကိုခံစားမှဖရာဘုန်းတော်ထင်ရှားမယ်လို့ခံယူတဲ့သူတွေရှိပါတယ်။တကယ်တော့ဒါအတ္တမတရားနဲ့မညီပါဘူး။ဖရာလူတော်မဟုတ်ပါဘူး။ဖရာဘုန်းတော်ထင်ရှားခြင်းမထင်ရှားခြင်းဆိုတာစင်ရဲ့ခြင်းချမ်းသာခြင်းနဲ့မဆိုင်ပါဘူး။အဲ့ဒီပုံမှာမမူတည်ပါဘူး။ဖရားဘုန်းတော်ထင်ရှားခြင်းမထင်ရှားခြင်းဆိုတာကယုံကြည်သူတယောက်ရဲ့အသက်ရှင်ခြင်းပေါ်မှာပဲမူတည်ပါတယ်။သင်ဟာဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေသင်ဟာဇာတိတဘောနဲ့အသက်ရှင်နေသည်ဖြင့်ဖရားဘုန်းတော်မထင်ရှားပါဘူး။သင်ဟာဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေဝိညာဉ်တဘောနဲ့ဖရားနှစ်သက်တဲ့အသက်တာနဲ့အသက်ရှင်မယ်ဆိုရင်တော့ဖရားဘုန်းတော်ထင်ရှားမှာဖြစ်ပါတယ်။မဿဲခန်းကြီး9အပိုင်ငယ်16မှာသခင်ရှုကပြောပါလေ။သူတပါးတို့သည်တဲ့သင်တို့၏ကောင်းသောအချင်းကိုမြင်၍ကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖအီခုံတော်ကိုချီးမွမ်းစေဖို့ရန်အတွက်တဲ့သင်တို့၏အလင်းကိုလင်းစေပါ။ဒီနေ့ကျွန်တော်ကောင်းတဲ့အချင်းနဲ့အသက်ရှင်မယ်ဆိုရင်ဘုရားဘုန်းတော်ကထင်ရှားမှာဖြစ်တယ်။စင်ရဲ့ခြင်းချမ်းသာခြင်းနဲ့မဆိုင်ပါဘူး။ရှောင်းခရစ်ခိုင်း25အပိုင်ငယ်10မှာသင်တို့သည်များစွာသောအသီးကိုသီးသောအဖြစ်နဲ့ဘုရားဘုန်းတော်ထင်ရှားမယ်။များစွာသောအသီးကိုသီးတယ်ဆိုတာကသင်အသက်တာထဲမှာချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစသည့်ဝိညာဉ်အသီးတွေသီးခြင်းအဖြစ်ဘုရားသခင်ဘုန်းတော်ထင်ရှားမယ်လို့ပြောခြင်းဖြစ်ပါတယ်။ချမ်းသာရင်ဘုရားဘုန်းတော်ထင်ရှားမယ်လို့မပြောပါဘူးကျမ်းစာထဲမှာဆင်းရဲလို့ရှိရင်လည်းဘုရားဘုန်းတော်ရှုံချเสียဖြစ်တယ်လို့လည်းမပြောပါဘူး90ခုမြောက်သောစာလံအပိုင်ငယ်23မှာယေရှုချီးမွမ်းခြင်းရစ်ကိုပူဇော်သောသူသည်ငါ၏ဘုန်းကိုထင်ရှားစေတော်သူဖြစ်၏လို့ဖော်ပြပါတယ်အတိတ်ဘယ်ကတော့အစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေဆင်းရဲနေသည်ဖြစ်စေချမ်းသာနေသည်ဖြစ်စေသင်ကျမ်းမာတဲ့အချိန်ဖြစ်စေယောဂရှိနေတဲ့အချိန်ဖြစ်စေဘဝမှာထင်သလိုဖြစ်မလာဘဲနဲ့ဝမ်းနည်းစရာတွေကြုံတွေ့နေရသည့်အချိန်ဖြစ်ပါစေ။ဘယ်အချိန်နေပါမမူတည်ဘဲနဲ့အချိန်နေတိုင်းအချိန်တိုင်းဖျားကိုချီးမွမ်းပြီးတော့အလိုတော်ကိုဝန်ခံတတ်တဲ့ယုံကြည်သူရဲ့အတ္တဓာမကသာဖျားရဲ့ဘုန်းတော်ထင်ရှားတာဖြစ်တယ်။ဘယ်အချိန်နေပေါ်မှာမယက်တည်ဘဲနဲ့ဖျားသခင်ပေါ်မှာယက်တည်ပြီးတော့ဖျားကိုချီးမွမ်းအသက်ရှင်တဲ့ယုံကြည်သူရဲ့အတ္တဓာကသာဖျားဘုန်းတော်ထင်ရှားတာဖြစ်ပါလေ။ရှင်မသက်ခိုင်း6အပိုင်ငယ်24မှာသခင်ရှုကဘလို့ဆက်ပြောလဲဆိုရင်အဘယ်သူမျှသခင်နှစ်ဦးအစီကိုမခံနိုင်သခင်တဦးကိုမုံ၍တဦးကိုချစ်မည်တဦးကိုမှီခို၍တဦးကိုမခန့်မညာပြုမည်သင်တို့သည်ဖျားသခင်၏အစီကို၎င်းလောကီစည်းစိမ်အစီကို၎င်းမခံနိုင်ကြသခင်နှစ်ဦးအစီကိုမခံနိုင်ဘူးတဲ့သင်ဟာလောကကိုသခင်အနေနဲ့ထားမယ်ဆိုရင်ဖျားကိုသခင်အနေနဲ့သင်ထားနိုင်မှာမဟုတ်တော့လောကစည်းစိမ်တွေကိုသာမျက်မှောက်ပြုပြီးအသက်ရှင်မယ်ဆိုရင်ဘုရားသခင်ပြင်ဆင်ထားတဲ့ကောင်းကင်စည်းစိမ်ချမ်းသာကိုမျက်မှောက်ပြုနိုင်မှာမဟုတ်တော့ဘူး။ဒါကြောင့်မို့တမန်ကျမ်းစာထဲမှာဘုရားသခင်ကြွယ်ဝခြင်းပေးတဲ့သူတွေရှိပါတယ်။ဘုရားကယုံကြည်သူတွေကိုကောင်းကြီးပေးပါတယ်၊ကြွယ်ဝခြင်းပေးပါတယ်၊အမိမဖြစ်စေဘူး၊ကောင်းဖြစ်စေပါတယ်၊တမန်မှာလည်း။ဒါပေမဲ့တစ်ဖက်မှာလည်း
Takkan ikut doa apa yang doa sihnya jenis ide soalnya, na lebu emban yang jibar. Adi kaga ro, yang jitu dia utar daga, loga season cuy wajin ni boma, amibiu majat ibu pibar. Pihak takkan dari ulu yang pibar. Jom tu macam dari ma emban ma cuy wajin boku tongyang sibar. Abraham, Yoba, Solomon. Di tongyang ku cide kama, tapi pihak takkan kau ni beri cuy wajin na jenis season ni sibar. Solomon garo tu ye buat ada mana di sini cendera, alonga anak dawe, pelau pinjat bazi, pelau anasih bazi, pelau cewa cendera bazi, dari alonga anak dawe zero we tu pobiya bale. Jawa ji ada tauji ba, pelau tu kan sini cendera pi le, sarang apa lo tu isong le, ah tu kau ni yang ni lo, pelau kau guan ni la ba, pelau tu kan kau bi sarang, jawa ye sini usah le alonga pe shalai, tapi jawa ji sini usah le kong tua tu ni le pelau buma tu sama pi aku. อ่ะที่เบียบาลเลยส่วนนอที่ซีซั่นเช่นนั้นเลยผมมาโยบายอายุบิวตั้งเช่นนั้นพบเอาพยายามกูไปอายุบิวตั้งเช่นนั้นเพื่อตุลูเจน่าอย่างนี้ลูกช่วยว่านี้ลูกพยายามกู้เงินนี่ละมาพบเอาช่วยว่าผู้กู้เงินอะไรมาพบตุลูช่วยว่านี้ลูกกู้เงินอะไรมาพบเอาพยายามที่เขียนอัตชินเนี่ยพยายามพิจารณาเช่นเดียวกันเพื่อพยายามกู้เงินนี่เพื่อไปน้องส่งเดียวอับราฮัมก็รอตุยบัวอัตตาเรามาพยายามที่ต้องยืมไปเลยตุลีนัวเลยจูนเลยเอี่ยมยาเลยแต่ไม่ตุสวยแล้วไม
ခန်းကြီး7အပိုင်ငယ်9ကနေ10ကိုကြည့်မယ်ဆိုရင်တဲ့အာဗြဟံကတဲ့သူတို့ဘာပိုင်နေပြည်နိုင်ဧည့်သည်ကဲ့သို့ပဲနေတယ်အမွေကိုခံရမယ့်အဖော်ဘက်တီးဟူသောဣဇက်ရာကုန်တို့နဲ့အတူတဲမှာပဲနေတယ်ဆိုတာတွေ့ရတယ်ဘာကြောင့်လဲဆိုရင်တဲ့ဖျားသခင်တီထောင်ပြုစုတဲ့ခိုင်ခဲ့မြဲမြဲသောမြို့ကိုမျောလင့်နေအာဗြဟံမျောလင့်နေတာကလောကရဲ့မြို့မဟုတ်ပါဘူးလောကရဲ့စီးစိမ်ချမ်းသာတယ်မဟုတ်ပါဘူးဖျားသခင်တီထောင်ပြုစုထားတဲ့အထက်မှာပြင်ဆင်ထားတဲ့ကောင်းငင်ချမ်းသာကိုမျောလင့်ပြီးတော့အသက်ရှင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ခြေတော်ညီကောင်ရောက်စီတိုင်းမြေကြီးပေါ်မှာရှိတဲ့ပန်းနာကိုမစီးဘူးပါနဲ့ကောင်းငင်မှာဖျားသခင်တင့်အတွက်ပြင်ဆင်ထားတဲ့ပန်းနာကိုစီးဘူးပြီးတော့အသက်ရှင်နိုင်ဖို့ရန်အတွက်ယခုလောကမှာတင့်ကိုဖျားသခင်ပေးထားတဲ့ငွေကြီးစီးစိမ်ဥစ္စာတွေကိုသခင်ဖျားကြီးနိုင်ငံတော်အတွက်အသုံးပြုပြီးတော့ကောင်းငင်ပန်းနာကိုစီးဘူးတော့ဤကောင်မတော်ရောက်စီတိုင်းဖြစ်စေဖို့အတွက်ဝင်ကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ